Stevie Van Halenne Mizoma Shinibare Hore Yatotawa Anizoma Stevie Van ha tin ne anizoma shi ni Anizoma Stevie Van shi ဆိုရကကွန်တမာရီကောင်စီကိုယ်စားလှယ်ရွေးချယ်တဲ့နေရာမှာပွင့်လင်းမြင်သာမှုမရှိဘူးလို့ယူဆတဲ့လူ့သမားအဖွဲ့အစည်း30ဝန်းကျင်ကလူ့သမားတထောင်ကျော်ဟာလူ့သမားကိုယ်စားလှယ်ကိုပြန်လည်ရွေးချယ်ပေးဖို့လူ့သမားဥပဒေတွေပြန်လည်ပြင်ဆင်ပေးဖို့နဲ့တရက်လောက်အားက9600ကျပ်ရရှိဖို့စတဲ့အချက်16ချက်ကိုတောင်းဆိုခဲ့တာပါကွန်တမာရီလူ့သမားကိုယ်စားလှယ်ရွေးချယ်ဘုတ်ကတရားမျှတမှုမရှိဘူးလို့ယူဆတဲ့လူ့သမားအဖွဲ့တွေကရန်ကုန်တိုင်းဝန်ကြီးချုပ်နဲ့လူ့သမားဝန်ကြီးကိုဖြည့်ရှင်းပေးဖို့အချင်းချင်းတောင်းဆိုခဲ့တာကိုလစ်လူရှုတယ်လို့ယူဆတဲ့အတွက်ဆန္ဒပြကြတာလို့ဆိုလာသူကလူ့သမားရေးဆိုင်ရာရှေ့နေဦးထေပါဒီခြေဘက်ရီကတရားမျှတမှုရှိတယ်အဲ့ဒါကိုရန်ကုန်တိုင်းဒေသဝန်ကြီးချုပ်နဲ့ဒုက္ကမဝန်ကြီးကြီးကောင်ဝန်ကြီးအနေနဲ့လည်းဒါကိုတာဝန်ဖြည့်ရှင်းပေးဖို့တောင်းဆိုကြတာဖြစ်ပါတယ်။စာရီကတော့တင်ပြီးသားဖြစ်ပါတယ်။ဒါတော်တော်200ရောဝန်ကြီးဌာနရောနိုင်ငံအတိုင်းပင်ကပုဂ္ဂိုလ်ကသမရကြီးတင်ပြီးသားဖြစ်ပါတယ်။အကြိမ်ကြိမ်နဲ့တင်ပြီးသား။ဒါမှမဟုတ်အဲ့ဒါကိုဒုက္ကမတို့ရဲ့ဌာနကိုဘယူးမဆိုင်ပဲနဲ့အဲ့လိုတာဝန်ဖြည့်ဆောင်ရွက်ခဲ့တဲ့အတွက်အဲ့ဒါပေါ်မှာမကျေနပ်လို့ဒုက္ကမတို့ကဆောင်ရွက်ကြတာဖြစ်ပါတယ်။တနည်းလိုအားက9600ကျပ်ကိုတောင်းဆိုကြတာကြာပြီဆိုပေမဲ့လူ့သမားအဖွဲ့ချုပ်က4000ကျပ်အထိပဲတိုးပေးလိုက်တယ်လို့ရှင်းနေဦးထေကပြောပြပါရယ်ဒီမိုကရေစီအစိုးရဖြစ်တဲ့အတွက်ပြည်သူတွေရဲ့အတန်ကိုနားထောင်ပြီးဆောင်ရွက်ပေးနိုင်ဖို့မျှော်လင့်တယ်လို့လည်းဆိုပါရယ်ဘာသာပြည့်ပြည့်ဒီမိုကရေစီအစိုးရလို့ပြောမောင်းဆောင်လေးကိုယ်တိုင်ပြောတဲ့ခါမှာဒီမိုကရေစီအစိုးရဆိုတာပြည်သူရဲ့အတန်နားခံရပါတယ်လူ့သမားတို့နားခံရပါတယ်အဲ့ဒါပေါ်မှာအပြောင်းလဲတရဆောင်ရွက်ပေးလိမ့်မယ်လို့ညွှန်လင်းတဲ့လို့တာဖြစ်ပါတယ်ဆိုတော့ဒီအစိုးရကကျွန်တော်တို့ဒုက္ခမားတွေ၊နေမားတွေကျွန်တော်တို့တို့ကိုလက်သန်းကိုမှင်ဆွမ်းခံပေါ်ထောက်ခံပေါ်မဲပေးကြတာဖြစ်ပါတယ်။ကိုမဲပေးတဲ့အစိုးရအနေနဲ့ကျွန်တော်တို့ဒုက္ခမားတူရဲ့အယူအဆအကိုဆောင်ရွက်ပေးလိမ့်မယ်လို့ညွှန်လင်းတဲ့တွင်အားကိုးတဲ့တွင်ဒီလိုဆန္ဒထုတ်ပေါ်တာဖြစ်ပါတယ်။ငါးဖက်ဆက်ရုံမှာလုတ်ကင်နေတဲ့ကုကျော်စင်လက်ကတော့တရက်လုံအားက3600ကျပ်ဟာမလုံလောက်တော့လို့9600ကျပ်ရရှိရေးအတွက်တောင်းဆိုမှုမှာပါဝင်လာတာလို့ပြောပါတယ်။လုတ်သမားကိုယ်စားလှယ်ကိုတရားမျှတမှုရှိရှိနဲ့ရွေးချယ်ပေးဖို့နဲ့လုခလာစာတိုးပေးဖို့ကိုအဓိကတောင်းဆိုချင်တာလို့လည်းဆိုပါတယ်ကျွန်တော်တို့ကတော့နေဘက်ကနေတက်လာတဲ့လူကမအများကြီးများတယ်ပေါ့နေဘက်ကဒီရန်ကုန်မှာတက်လာတယ်ကျွန်တော်တို့ကသောက်ဝင်နေရချက်တယ်သောက်ဝင်နေချက်တယ်မှာဒီမှာဒီဘုတ်ရဲ့ဒီဘုတ်ဆိုတာလည်းငှားပြီးတော့ပြန်ပေးရတယ်ဒီဒီကလည်းဝယ်သုံးရတယ်အစရဝယ်သုံးတယ်ကျွန်တော်တို့ဒီခဏ3600ကိုနေတော့မလုံလောက်ဘူးတက်တော့9600ရရှိတယ်ကျွန်တော်တို့တောင်းဆိုချင်တာလုံမကူလည်းရေးချက်ဝယ်မှာ9000ပေးပါအံတချက်ကလုံမကူလည်းရေးချက်ဝယ်အလုံးပေါင်းဝင်ပေးရဲ့နောက်လုံမကူလည်းရေးချက်ဝယ်မှာ100မျက်တမှုပေးရဲ့နောက်9600တရှိရဲ့တော့အဓိကပြင်းညွှန်းတာပေါ့ဒီကောက်ဆန္ဒဖော်ထုတ်တဲ့အချက်တွေကိုနိုင်ငံတော်သမ္မတနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တီစတင်သွားမှာဖြစ်ပြီးတုံ့ပြန်မှုမရှိရင်တော့အလုံသမားကိုယ်စားလှယ်တွေကအထွေထွေအလုံသမားသပိတ်လုတ်သွားဖို့ရှိတယ်လို့ရှင်းနေဦးထေကအစဉ်ပြောလိုက်ပါတယ်ဒီတောင်းဆိုမှုပြီးရင်တော်တော်တို့တော့နိုင်ငံတော်ဒီသမရနဲ့အတိုင်းပင်ပုဂ္ဂိုလ်ကျွန်တော်တို့ဒီဆောင်ရွက်ချက်တွေကိုတင်มาဖြစ်ပါတယ်မရဘူးဆိုတော့ဒါတပြီလုံးအလုပ်သမားတွေကခွေတပိတ်ဆောင်ရွက်ဖို့သူတို့ဆောင်ရွက်ကြမလို့ဒီလူမားဦးစလေတွေကကျွန်တော်တို့ပြောထားပါတယ်အဲဒါအပြောင်းလဲတရားကိုဆောင်ရွက်ပေးမလားမဆောင်ရွက်ပေးဘူးလားဒါအလုပ်သမားတို့ဆိုတာအလုပ်သမားတွေရဲ့သိသိညင်ရဲ့သူ့အခွင့်အရေးအတွက်တောင်းဆိုတာအလုပ်သမားတို့မှာဘာအာဏာမှမရှိပါဘူးသိသိညင်ရဲ့နဲ့ပဲတောင်းဆိုကြတာဖြစ်ပါတယ်တဲ့ဘက်ကလည်းနိုင်ငံတော်ပြည်ဥပဒေပုံမှန် 354 နဲ့ငြိမ်းစုစည်းဥပဒေကဆန္ဒထုတ်ဖော်ပေးတာပါလေအဲ့ဒီအခွင့်အရေးကဆောင်ရွက်ရဖြစ်ပါတယ်